ဒီလိုကြီးတက်ထားတာကိုကတော့သူတို့မြင်နေရတာဟုတ်ပါပြီသူတို့ကကိုကိုဘယ်လိုပြန်မြင်ရမှာလဲချိန်တာဘယ်လိုချိန်ရမှာလဲဆိုတော့ကိုရဲ့မျက်စိနဲ့ချိန်ရမှာ AR headset အနေနဲ့လည်းသုံးလို့ရတယ်မဟုတ်ဘူး immersive ဖြစ်ချင်တယ်ဆိုတဲ့အချိန်မျိုးမှာ VR headset အနေနဲ့လည်းသုံးလို့ရတယ် Okay TBH Labs နဲ့ကြိုဆိုပါတယ်လာလို့ဆိုတော့ဒါလေးနဲ့ဂျင်းနေရပါဘောပြောစရာတွေကတော့အများကြီးပဲမနေ့ကတော့က Apple ကသူတို့မလုပ်တာတော်တော်ကြာပြီဖြစ်တဲ့ innovation အကြီးတစ်ခုကိုလုပ်လိုက်တယ်အဲ့ဒီမျက်မှန်ကြီးပေါ့နော်အဲ့ဒီကောင်ကြီးကို Apple Vision Pro လို့ခေါ်တယ်အဲ့ဒီ Apple Vision Pro ဆိုတဲ့ကောင်ကြီးကကွန်ပျူတာတစ်လုံးဆိုလဲဟုတ်တယ်ရုပ်ရှင်ရုံတစ်ခုဆိုလဲဟုတ်တယ် gaming accessory တစ်ခုဆိုလဲဟုတ်တယ်အလုပ်လုပ်ဖို့အတွက် productivity machine ကြီးဆိုလဲဟုတ်တယ်ဆိုတော့အဲ့ကောင်ကြီးကဘာကြီးလဲဘာတွေလုပ်လို့ရလဲဒီကောင်ကဘယ်လိုတွေအလုပ်လုပ်လဲအဲ့ဒါကိုဒီနေ့ဗီဒီယိုမှာအသေးသေးရှင်းပြမယ် Apple စီကနေပြီးတော့ကျွန်တော်တို့ AR VR headset တစ်ခုထွက်လာမယ်ဆိုတဲ့သတင်းကထွက်နေတာနှစ်ချီနေပြီမနေ့က WWDC မှာတော့ထင်ထားတဲ့အတိုင်းပဲတကယ်မိတ်ဆက်သွားတယ်ဆို Apple ရဲ့ထုံးစံအတိုင်းပဲဒီ headset ကအသေးစိတ်ကအစသေချာဒီဇိုင်းဆွဲထားတယ် Apple ရဲ့အခေါ်အဝေါ်အရပေါ့နော် Spatial Computing လို့ခေါ်တဲ့ platform အသစ်တစ်ခုအနေနဲ့ပွဲထွက်လာတယ်သူတို့ပြောတဲ့ပုံစံအရဒါကလုံးဝအသစ်ကြီးပေါ့ industry ကို revolutionize လုပ်မဲ့ product တစ်ခုပေါ့တကယ်တမ်းကတော့ဒီ AR headset ဆိုတာရော VR headset ဆိုတာရောအသစ်မဟုတ်ဘူးဒီကောင် Pico 4ပေါ့နော်ဒီကောင်ဆိုလို့ရှိရင် VR headset အစိုးရရှိနေပြီးသားပဲရှိနေပြီးသားနည်းပညာတွေပဲပေါ့နော်ဒါပေမဲ့တူလားဆိုရင်မတူဘူးဆိုတော့ Vision Pro ကြတော့မှဘာကိစ္စ TBH Labs ကဒီလောက်ထိ hype တွေလုပ်ပြဒီလောက်ထိအမွှန်းနေတင်ပြနေတာလဲလို့တော်တော်များများပြောနေကြတဲ့သူတွေရှိတယ်ဘာဖြစ်လို့လဲဆိုတော့တခြားဘယ် AR VR headset ကမှ Vision Pro ရဲ့ feature တွေသူတို့ရဲ့လုံနိုင်စွမ်းတွေကိုမမီလို့ပဲအတူရှုံးပြောရမယ်ပေါ့နော်ဆိုတော့ဒီ Vision Pro ကဘာတွေလုပ်လို့ရလဲ AR နဲ့ VR နဲ့ရောဘာတွေကွာလဲအဲ့ဒါလေးကိုအရင်ရှင်းပြမယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါနောက်10နှစ်အတွင်းမှာကျွန်တော်တို့ရဲ့ဖုန်းတွေကွန်ပျူတာတွေသုံးတဲ့ပုံစံတွေကိုလုံးဝပြောင်းလဲသွားစေနိုင်လို့ပြောင်းလဲသွားမယ်လို့ပြောတာမဟုတ်ဘူးเนาะဘလောက်အောင်မြင်လဲပေါ်မှာမူတည်ပြီးတော့ပြောင်းလဲနိုင်တာကိုပြောပြတာဒီကောင်ကကျွန်တော်ရှေ့တုန်းကပြောခဲ့သလိုမျိုးပဲ productivity မှာသုံးလို့ရမယ် communication မှာသုံးလို့ရမယ် entertainment အနေနဲ့မှာသုံးလို့ရမယ် standalone computer သူ့ကိုဘာနဲ့မှချိတ်သုံးစရာမလိုဘူးသူတခုတည်းသုံးရမှာဒီ headset ကိုယ်တိုင်ကိုက 4K capable ဖြစ်တဲ့ micro OLED display နှစ်ခုပါတယ်ပေါ့နော်နှစ်ခုပေါင်းလိုက်လို့ရှိရင်23 million pixel ရှိတယ်23 million pixel ဆိုတာကနှစ်ဖက်ပေါင်းကိုပြောတာတစ်ဖက်စီအတွက်ကို2နဲ့စားချလိုက်မယ်ဆိုရင် 11.5 million dot လောက်ပါတယ် 6K က16 million ဝန်းကျင်ရှိတယ်ဆိုတော့က 4K နဲ့ 6K နဲ့ဂျားတွေက resolution လောက်ကို consume လုပ်လို့ရမယ်ဒါပါတော့အဲ့လို display တွေရောနော် spatial audio တွေရောအကုန်လုံးပါပြီးသား computer တစ်ခု productivity အတွက်ကကိုယ့်ရဲ့အခန်းပတ်ပတ်လည်မှာတော့ 4K display တွေအများကြီးသုံးပြီးတော့အလုပ်လုပ်မလားဒါမှမဟုတ်အချိန်မရွေးနေရာမရွေးသုံးလို့ရတဲ့ကိုယ်ပိုင် private cinema တစ်ခုလို့သုံးမလားကြိုက်သလိုသုံးလို့ရတယ်ပေါ့ပြီးတော့သူ့မှာပါတဲ့ 3D camera နဲ့ 3D video တွေကိုလည်းရိုက်ထားလို့ရမယ်အဲ့ဒါကိုပြန်ကြည့်တဲ့အချိန်မှာလည်း 3D experience စစ်ကိုရမယ်အဲ့လိုမျိုး 3D footage တွေရိုက်လို့ရဖို့အတွက်ပြီးတော့တခြားသော control တွေလုပ်ဖို့အတွက်သူ့မှာ camera စုစုပေါင်း12လုံးပါတယ်နောက်တစ်ခုအနေနဲ့မှာ video call တွေမှာပုံမှန် 2D video call တွေထပ်ပို့ပြီးတော့ immersive ဖြစ်မယ်အထူးသဖြင့် spatial audio ရဲ့အတန်ကကိုအဲ့လူကိုထားတဲ့နေရာမှာမူတည်ပြီးတော့လာမှာဖြစ်တဲ့အတွက်တကယ်ပဲသူတို့နဲ့အခန်းထဲမှာစကားပြောနေရတယ်လို့မျိုးခံစားချက်မျိုးရမယ်ဒါပေမဲ့နော်စဉ်းစားကြည့်နော်ဒီလိုကြီးတက်ထားတာကိုကတော့သူတို့ကိုမြင်နေရတာဟုတ်ပါပြီသူတို့ကကိုကိုဘယ်လိုပြန်မြင်ရမှာလဲအဲ့ဒါအလုပ်လုပ်တဲ့ပုံစံကလည်းနည်းလေးစားတယ်သူကဒီ headset ရဲ့အရှိနေရာတွေမှာသူကကင်မရာတွေရှိတယ်ဗျာအဲ့ဒီကင်မရာတွေကနေပြီးတော့ကိုယ့်ရဲ့မျက်နှာကို 3D scan ကိုဒီလိုလုပ်လိုက်ရမှာအဲ့လိုလုပ်လိုက်လို့ရှိရင်ကိုယ့်ရဲ့မျက်နှာနဲ့တစ်ထပ်ထဲတူတဲ့ကိုယ့်ရဲ့ persona တစ်ခုထွက်လာမယ် 3D image တစ်ခုထွက်လာမယ်အဲ့ဒီ 3D image ကိုသုံးပြီးတော့သူ့ရဲ့ပတ်လည်မှာပါတဲ့ sensor တွေ camera တွေပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့မျက်နှာကဘယ်လိုလှုပ်နေလဲဆိုတာကို emoji memoji ပေါ့နော်အဲ့လိုမျိုး animate လုပ်သလိုမျိုးလုပ်ပြမှာဆိုတော့သူတို့ကကိုယ့်ကိုမြင်နေရတာကိုယ့်ရဲ့တကယ်လူအစ်စ်ကိုမြင်နေရတာမဟုတ်ဘူးအတူကြီးကိုမြင်နေရတာ 3D image ကိုမြင်နေရတာအရှိကနေပြီးတော့ဖောက်မြင်တယ်လို့ခံစားရတဲ့ဟာကလည်းတကယ်ဖောက်မြင်နေတာမဟုတ်ဘူးခုနကတော့က 3D scan လုပ်ထားတဲ့နေရာမှာကိုယ့်ရဲ့မျက်လုံးနေရာလေးကိုပြမှာဒါပါတော့နော်နောက်ထပ်တခြား use case တွေပြောမယ်ကိုကတရားထိုင်နေတာတို့နော်ရှုခင်းအရင်လှတဲ့နေရာလေးမှာခဏသွားပြီးတော့ easy လေးသွားထိုင်နေနေတာတို့အဲ့လိုမျိုးဆိုလို့ရှိရင်လေ
အဲ့နေရာကိုရောက်သွားသလိုမျိုးခံစားနိုင်မယ်ဒါတွေက first gen product ကိုမှသူတို့ပြထားတဲ့လောက်ပဲမြင်ရသေးတာ software တွေကလည်း mature အရင်မဖြစ်သေးဘူးလောလောဆယ်မှာ Apple ရဲ့ first party software တွေပဲရှိအောင်မယ်တခြားသော developer တွေကဒါကို develop လုပ်ပေးရမယ်ပေါ့နော်ပြီးတော့ AR နဲ့အရင်လိုက်ဖက်တဲ့ဒီ 3D drawing တွေတို့ design ဖန်တီးတာတွေတို့ VR AR game အကျန်းစားကြီးတွေထွက်လာဖို့ကတော်တော်လေးနှီးစက်တယ်တော်တော်လေးတေချာတော့ရှိတယ်ပေါ့ Okay ဆိုတော့အဲ့ဒီ headset ကိုဘယ်လိုခေါ်ရမှာလဲဒါက VR headset လား AR headset လား VR AR headset လို့ပြောရင်ပုံမှန်တယ်အဲ့ဒါမပြောခင်မှာ AR နဲ့ VR နဲ့ကိုတေချာကိုယ်ကပြပြတည်သွားအောင်လို့ကျွန်တော်တို့ပြောပြမယ် Augmented reality AR ဆိုတာကပြောရရင်ကိုမြင်နေရတဲ့တကယ်အပြင်က physical space မှာ digital ပုံရိပ်တွေပေါင်းထည့်ထားတဲ့ပုံစံ AR headset ထဲမှာဆိုလို့ရှိရင်ကိုယ့်ရဲ့အိမ်ကိုယ့်ရဲ့မီးဖိုချောင်းအဲ့ဒါကိုပဲမြင်နေရမှာပေါ့နော်အဲ့ဒါမှအပြင်မှာတကယ်မရှိတဲ့ display တွေ 3D holographic object တွေအဲ့ဒါမျိုးတွေပေါ်လာတာကိုခေါ်တာ AR မှာပိုကောင်းအောင်လုပ်ထားလေကိုမြင်နေရတဲ့ digital object တွေကအမြင်အရရောထိန်းချုပ်ရတာရောအစစ်မှန်နဲ့ပို့တူပြီးတော့အသက်ဝင်လေ VR ဆိုတာအဲ့လိုမဟုတ်ဘူး VR ဆိုတာကျတော့ virtual reality ကိုရှိနေတဲ့နေရာမှာအတုတွေပေါ့နော်တခြား display တွေဘာတွေလာထည့်တာမျိုးထက်တခြားနေရာကိုရောက်သွားသလိုမျိုးခံစားချက်မျိုးကိုပေးတာဥပမာကိုထိုင်နေတော့အိမ်ထဲမှာပဲဒါပေမဲ့အထဲမှာကန်းချေရောက်နေဒါမှမဟုတ်သူဖန်တီးထားတဲ့ virtual space တစ်ခုခုတွေကိုရောက်နေတယ်ဆိုတဲ့ပုံစံမျိုးပေါ့ VR မှာကျတော့ပိုကောင်းအောင်လုပ်ထားလေကိုကအဲ့နေရာကိုတကယ်ရောက်သွားတယ်လို့ခံစားရလေ immersive ဖြစ်လေဆိုတော့ Apple ရဲ့ဒီ Vision Pro headset ကအဲ့နှစ်ခုကိုရောထားတာ AR headset အနေနဲ့လည်းသုံးလို့ရတယ်မဟုတ်ဘူး immersive ဖြစ်ချင်တယ်ဆိုတဲ့အချိန်မျိုးမှာ VR headset အနေနဲ့လည်းသုံးလို့ရတယ်သူ့ရဲ့အားသာချက်အဓိကအားသာချက်ကတော့ AR ဘက်မှာနည်းနည်းပိုများတယ်သူများတွေမလုံနိုင်တာကိုပိုလုံထားတဲ့နေရာ AR ဘိုင်းပေါ့နော် Apple ကကျွန်တော်တို့ပုံမှန်နေ့စဉ် real world မှာပို့ပြီးတော့အချိန်ကုန်စေခြင်းနဲ့ AR နဲ့နေ့စဉ်ဘဝနဲ့ကိုပို့ပြီးတော့တသားတည်းဖြစ်စေခြင်းနဲ့ productive ပို့ဖြစ်စေခြင်းနဲ့အဲ့လိုပုံစံမျိုးပေါက်တယ်ဆိုတော့တခြား VR headset တွေလိုမျိုးသူတို့ဖန်တီးထားတဲ့ virtual world တွေကိုဆွဲထည့်ထားတဲ့နည်းပညာနဲ့ကွာတယ်ဥပမာအဖြစ် Meta Quest Pro တို့ PSVR 2တို့ဒီ Pico တို့လိုမျိုးပေါ့နော် Okay ဆိုတော့အဲ့လိုမျိုး experience တွေရအောင်လို့ဒီကောင်ကဘယ်လိုအလုပ်လုပ်လဲသူ့ထဲမှာဘာတွေပါလဲ Vision Pro မတိုင်ခင်က AR VR headset တွေကအဓိကပြဿနာ input ပေါ့နော်လက်ရှိဈေးကွက်ထဲမှာရှိနေတဲ့ headset တွေအကောင်လုံးဒီပါက input အတွက်ကို controller ကိုအဓိကအားကိုးပြီးတော့သုံးရတယ် hand gesture နဲ့မရဘူးမဟုတ်ဘူးရတယ်ဒါပေမဲ့ controller နဲ့မှပို့ပြီးတော့တိကျတယ်ဥပမာအဖြစ်ဒီလိုမျိုးပေါ့နော်ဆိုတော့ဒီ Pico နဲ့မှာ VR wall ကိုရောက်နေတဲ့အချိန်မှာကိုက control လုပ်ချင်တယ်ဆိုလို့ရှိရင်ဒီကောင်နဲ့ချိန်ရတယ်နော်ဒီကောင်ရဲ့ movement ကို headset ကသိတယ်အဲ့ဒီဟာနဲ့ချိန်ပြီးတော့ဒီလို select လုပ်ရတယ်သူကလက်ကိုဒီလိုလေးလုပ်လိုက်ရုံပဲအဲ့ဒါသူ့ရဲ့ click လုပ်တာပေါ့နော်ရွေးတာပေါ့ကျွန်တော်တို့mouse မှာဆိုလို့ရှိရင်ဒီလိုနှိပ်တယ်ဖုန်းတွေ tablet တွေလိုမျိုး touch screen ဆိုလို့ရှိရင်အဲ့လိုနှိပ်တယ်ဒီကောင်မှာဒီလိုနှိပ်တယ် okay အဲ့လိုနှိပ်တယ်ဆိုလို့ရှိရင်ချိန်တာဘယ်လိုချိန်ရမှာလဲဆိုတော့ကိုယ့်ရဲ့မျက်စိနဲ့ချိန်ရမှာကိုယ့်ရဲ့မျက်စိကနေပြီးတော့ဘာကိုကြည့်နေလဲဆိုတာကိုသူကသိတယ်ဘယ်လိုသိလဲဆိုတော့ဒီ headset ရဲ့အတွင်းပိုင်းပေါ့နော်အဲ့ဒီအတွင်းပိုင်းလိုနေရာမျိုးမှာသူက IR illuminator တွေ IR scanner တွေအဲ့ဒါတွေပါတယ်ဆိုတော့အဲ့ဒါတွေပေါ်မှာမူတည်ပြီးတော့ကိုမျက်စိကဘယ်ကိုကြည့်နေလဲဆိုတာကိုအသေးစိတ်သိနိုင်မယ်အဲ့ဒီကာဆာနဲ့လက်ကဟာနဲ့ဒါပဲလို့တယ် scroll လုပ်မယ်ဆိုလို့ရှိရင်ဒီလို scroll လုပ်နှိပ်မယ်ဆိုရင်ဒီလိုနှိပ်ဒါပဲရှင်းလေးပဲဆိုတော့ပို့ပြီးတော့ immersive ဖြစ်တယ်ပေါ့နော်ပို့ပြီးတော့ seamless ဖြစ်တယ်ပေါ့ပြီးတော့ဒီ input အနေနဲ့ကအဲ့လိုလက်နဲ့ဒီမျက်လုံးနဲ့အပြင်သူကပါးစပ်နဲ့လဲထိန်းချုပ်လို့ရတယ်ဟိုမှာတခုခုရှာတော့မယ်ဆိုလို့ရှိရင်ကိုရှာခြင်းတဲ့ဟာကိုစာအနေနဲ့ရိုက်စီရအစားဆုံးရိုက်စီရမလို့ဘူးအတန်နဲ့ voice to text ပေါ့နော်အဲ့လိုလဲတွားလို့ရတယ်ဒါတော့အရန်ထူးဆန်းတဲ့ကိစ္စတော့မဟုတ်ဘူးဆိုလိုချင်တာကဒီ Vision Pro ကိုသုံးရတာလုံးဝကိုလက်ကိုချေကိုမျက်စိကိုလက်အဲ့ဒါနဲ့ပဲတွားတယ်ဆိုတော့ကိုယ့်ရဲ့လက်လှုပ်ရှားမှုဒီလိုလုပ်တဲ့ဟာတွေဒီလိုလုပ်တဲ့ဟာတွေကိုသူကဘယ်လိုသိလဲဆိုတော့သူ့ရဲ့ဒီ headset ရဲ့အောက်ဖက်နားမှာလဲသူက downward camera တွေပါတယ်အဲ့ဒီ camera တွေကနေပြီးတော့မြင်နိုင်တယ်ဆိုတော့ကျွန်တော်တို့ကတော့ဒါကိုစမ်းမသုံးဘူးပေါ့နော် MKBHD ပြောတဲ့ပုံစံအရာကတော့သူ့ရဲ့ eye tracking ကအရန်မြန်တယ်အရန်တိကျတယ် magic နီးပါပဲလို့ပြောတယ် okay AR နဲ့ VR နဲ့ပေါ့နော်အဲ့ဒီနှစ်ခုကို transition လုပ်ဖို့အတွက်သူ့မှာဒီ Apple Watch တွေမှာလိုမျိုး crown လေးပါတယ်အဲ့ဒါလေးကိုလှည့်လိုက်ပြီးတော့ကိုက real world ကိုရောက်ချင်တာလားဒါမှမဟုတ်အပြင်ကိုလုံးဝမမြင်ရချင်တာလား
virtual wall ပုံစံမျိုးပြောင်းနေတာလားအဲ့ဒါကိုလုပ်လို့ရတယ်ပြီးတော့ကိုကတခုခုကြည့်နေရင်ဥမာရုပ်ရှင်တွေပါလေကြည့်နေရင်အခန်းထဲကိုဘေးကနေလူတယောက်ဝင်လာတယ်ဝင်လာပြီဆိုလို့ရှိရင်အဲ့ဒီလူရှိနေတဲ့နေရာကို तू ကအပြင်ကကင်မရာနဲ့ track လုပ်ပြီးတော့ကိုယ့်ရဲ့အထဲမှာမြင်နေရတဲ့ content ကိုနည်းနည်းလေးမှိန်ပေးလိုက်တယ်လူကိုမြင်သွားစေတယ်ပေါ့နော်အပြင်ကလူကလည်းကိုကသူ့ကိုမြင်နေရတယ်ဆိုတာကိုသိရတယ်ဘယ်လိုသိရလဲဆိုတော့ရှေ့တုန်းကပြောခဲ့သလိုမျိုးပဲကိုယ့်မျက်လုံးကိုမြင်နေရမယ်ကိုယ့်မျက်လုံးကိုမြင်နေရပြီဆိုလို့ရှိရင်သူနဲ့ကိုယ်နဲ့ communicate လုပ်လို့ရတယ်မဟုတ်ဘူးကိုယ့်ရဲ့မျက်လုံးကိုမြင်မနေရဘူးတခြားဟာလေးရှောက်သွားနေတယ်ရှောက်ပြေးနေတယ်ဆိုလို့ရှိရင်ကိုကသူ့ကိုမမြင်နိုင်ဘူးဆိုတာကိုသိတာစေတယ်အဲ့ဒီတစ်ချက်က social မှာအများကြီးကိုအဆင်ပြေသွားစေတယ်အခုကဘယ်လိုဖြစ်နေလဲဆိုလို့ရှိရင် VR headset တွေရဲ့ပြဿနာအဲ့ဒါတက်ထားလိုက်ပြီဆိုလို့ရှိရင်အပြင်လောကနဲ့လုံးဝအဆက်အသွယ်ပြတ်သွားတယ် color pass through တွေပဲဖြစ်ပါတယ်ပဲဖြစ်ရှိတယ်ဆိုပေမဲ့အဲ့လောက်ထိလုံးမဖြစ်ဘူးပြီးတော့စကားပြောတဲ့လူကကိုကတော့သူ့ကိုမြင်နေရပေမဲ့ तू ကကိုယ်ကိုပြန်မမြင်နေရတာပြဿနာရှိတယ်ဒီကောင်းမှာအဲ့ဒီပြဿနာညော့သွားတယ်ဆိုတော့ဒီ headset ကသူ့မှာပါတဲ့ camera တွေ sensor တွေကအများကြီးပဲပြောမယ်ဆိုရင် main camera 2 လုံး downward camera 2 လုံး side camera 2 လုံးပြီးတော့ IR illuminator 2 လုံး true depth camera 2 လုံး lidar scanner 1 လုံးပြောရရင် main camera ကကြတော့အရှိနဲ့ဘေးပတ်ဝန်းကျင်တွေကိုပြက်ပြက်သားသားမြင်ရအောင်ထည့်ထားတယ် side camera နဲ့ downward camera တွေနဲ့က hand input ပေါ့နော်လက်ကိုဘယ်နေရာမှာပဲထားချင်တဲ့နေရာမှာထားပြီးတော့interact လုပ်လို့ရအောင်ပြီး IR illuminator တွေ true depth camera တွေ lidar scanner တွေကကြတော့ 3D mapping နဲ့ depth sensing အတွက် 3D effect တွေပိုကောင်းကောင်းလုပ်လို့ရအောင်ပေါ့ဗျာအဲ့လိုဂျန်မြင်သတ်မှတ်လို့ရတယ်ဆိုတော့အဲ့ဒီ camera တွေအဲ့ဒီ sensor တွေအတူတူပေါင်းပြီးတော့ဘယ်လိုအလုပ်လုပ်လဲအဲ့ဒါကိုနောက်ွယ်ကနေပြီးတော့ real time processing လုပ်ပေးနေတာက Apple ရဲ့ chipset အသစ် R1 ဆိုတဲ့ကောင်သူက camera ရဲ့ sensor ရဲ့ microphone တွေကနေပြီးတော့ရလာတဲ့ input တွေကို display စီကို12 millisecond အတွင်းပို့ပေးနိုင်တယ်12 millisecond ဆိုတာ gamer တွေဆိုတော့သိပါတယ်ဘယ်လောက်မှ latency မရှိဘူးမျက်တောင်တစ်ခါခတ်တာရဲ့10ပုံတစ်ပုံပဲကြာတယ်ဆိုတော့အဲ့ဒီ chipset ရဲ့ကျေးဇူးနဲ့ဒီ headset ကလုံးဝကို lag free real time view ရအောင်လုပ်ပေးနိုင်တာမဟုတ်လို့ရှိရင်မူးလိုက်မယ်ဗျာဒီကောင်မှာအဲ့ဒီပြဿနာမျိုးမရှိဘူးသူ R1 နဲ့အတူတူအလုပ်လုပ်ဖို့အတွက်ကို M2 chip ကိုထည့်ထားတယ်ဆိုတော့ Apple ကတော်တော်လေးတော့အလုပ်ဖြစ်နေပြီပေါ့နော်သူရဲ့ silicon က iPad မှာလည်းပါတယ် Mac mini မှာလည်းပါတယ် iMac မှာလည်းပါတယ် MacBook Air အစုံပဲရှိသမျှ product line အကုန်လုံးနီးပါးမှာ M2 ကိုသုံးနေပြီဆို M2 ရဲ့အဓိကတာဝန်ကတော့ရှင်းတယ်ဒီ headset မှာသုံးတဲ့ဒီ Vision OS ပေါ့နော်အဲ့ဒီဟာအတွက်အဓိကလိုအပ်တဲ့ computing power ကိုပေးမယ်ဗီဒီယိုအစမှာပြောခဲ့သလိုမျိုးပဲဒီ headset ကသူ့ကြီးတက်တက်ကို computer တစ်လုံးအဲ့ဒါကြောင့်မို့လို့ Apple က Vision Pro အတွက်တည်တံ့ထုတ်ထားတဲ့ Vision OS ဆိုတာကို Spatial Operating System Platform တစ်ခုအနေနဲ့ထုတ်ပြလာတယ် Vision OS မှာဒီ 3D interface တွေနဲ့သုံးလို့ရအောင်လုပ်ထားတယ်ဆိုလိုတာကိုယ့်ရဲ့ပတ်ဝန်းကျင်တစ်ခုလုံးက canvas ကြီးဖြစ်နေမယ် app တွေကိုစိတ်ကြိုက်အကြီးသေးလုပ်ထားလို့ရမယ်နေရာရွှေ့လို့ရမယ်အဲ့ဒါကိုမှပဲဒီကောင် UI ဘယ်လောက်မိုက်လဲဆိုရင်အဲ့ဒီ digital object တွေကတကယ်အစ်စ်တွေလိုမျိုး shadow တွေပါပေါ်နေအောင်ပါအဲ့ဒါတချို့ပြောပြထားသလိုမျိုး UI ကနေပြီးတော့ box shadow property လေးတည်မလား CSS code ထည့်သလိုမျိုးထည့်ထားတာမျိုးမဟုတ်ဘူးအပြင်က lighting အခြေအနေတွေကိုဒီကောင်ကတွက်ချက်ပြီးတော့ shadow ကဘယ်လိုကြမှာလဲဘယ်လို interact လုပ်မှာလဲအဲ့ဒါကို real time တွက်တာဆိုတော့မဟုတ် UI မှာပါတဲ့ your in ဆိုပြီးကတ်ထားတဲ့ shadow မဟုတ်ပြီးတော့ selective rendering ဆိုတဲ့နည်းပညာလည်းသုံးထားတယ်အဲ့ဒါကိုကျွန်တော်တို့ဘာမှမြင်ဘူးလဲဆိုတော့ PSVR 2မှာမြင်ဘူးတယ်तू ကကိုကြည့်နေတဲ့နေရာပေါ့နော်ကိုယ့်ရဲ့မျက်လုံးကဘယ်ကိုကြည့်နေတာလဲဆိုတော့ तू က eye tracking ရတဲ့အတွက်ကိုကြည့်နေတဲ့နေရာရဲ့ object တွေကပဲပြက်ပြက်သားသားဖြစ်မယ်ကျန်တဲ့နေရာတွေက render တေချာမလုပ်ထားဘဲနဲ့ဝါးနေတဲ့ပုံစံမျိုးဖြစ်နေမယ်ဒါပေမဲ့စဉ်းစားကြည့်ကိုတကယ်စိုက်ကြည့်နေတဲ့ object ကပဲကြည်နေစရာလိုတာဘေးက object ဝါးနေတာမဝါးနေတာဟာဘာမှမသိတာသေးဘူးသူကသူဝါးမနေလေအစိုးရတွေကကိုလူအုံနှောက်နဲ့လူမျက်လုံးနဲ့အလုံးလုံးတဲ့ပုံစံကိုကဘေးကဟာတွေကဝါးနေပြီသားဆိုတော့ဒါကလည်းသိတာစီမှာမဟုတ်ဘူးသိတာမှမဟုတ်ဘူးဆိုတာသုံးရတဲ့ experience မှာပဲမသိတာဘူးလို့ပြောတာပြောပြမထားရင်သိချင်မှတော့သိမယ်ကိစ္စပေါ့နော်ဒါပေမဲ့ performance နဲ့ power စားနဲ့တက်တာသွားတယ် battery လေးပိုခံသွားမယ်ပေါ့ battery လေးပိုခံသွားမယ်ဆိုလို့ battery အကြောင်းကခဏနေဆက်ပြောမယ်နော်ဆိုတော့ကျွန်တော် OS နေရာမှာစဉ်းစားကြည့်တာပေါ့နော် Vision OS ကဟုတ်ပြီ 3D space နဲ့ interact လုပ်လို့ရမယ်ဟို spatial computing တခုတက်အနေနဲ့ဖြစ်သွားမယ်ဒါပေမဲ့ iPhone မှာထွက်ထားပြီးသား iPad မှာထွက်ထားပြီးသား app တွေကို Vision OS မှာ native run လို့ရတယ်တကယ်တမ်းကတော့ 3D တော့မဖြစ်တော့ဘူးပေါ့ 3D space ကြီးမှာ 2D အနေနဲ့ project လုပ်ထားတဲ့ဟာကြီးတော့ဖြစ်နေမယ်ဒါပေမဲ့လုပ်လို့ရတယ်ဒါပေမဲ့အဲ့ဒါကို support လုပ်မယ်မလုပ်ဘူးကိုသူတို့မပြောထားသေးဘူးမလုပ်ဘူးဆိုလို့ရှိရင်တော့မိတ်ဆွေတာတော်တော်ကိုမမိုက်တဲ့ကိစ္စပဲလုပ်မှာပါသူ ecosystem ရှိနေပြီးသားပဲဒါပေမဲ့လည်းပြဿနာနည်းနည်းတော့ရှိတယ် multi touch တို့ဘာလို့လုပ်စီရလိုမဲ့ဟာမျိုးပေါ့နော်အဲ့မျိုးဆိုဒီကောင်ဘယ်လိုဖြေရှင်းမှာလဲ
ဒီလိုကိုသူသိမှာလားသိလောက်ပါတယ် Okay နောက်တစ်ခုကသူက Bluetooth accessory တွေလည်းတွဲသုံးလို့ရတယ်ဆိုတော့ keyboard တွေ mouse တွေ game controller တွေတက်သုံးလို့ရမယ်အဲ့ဒီ space ထဲမှာတကယ်ကိုပဲကိုက computer တစ်လုံးကိုသုံးနေရတယ်လို့မျိုးဖြစ်နေမယ်ကိုက Apple သမားထားပါတော့ကိုမှ MacBook ရှိတယ်ဆိုရင်အဲ့ဒီ MacBook ရဲ့ display ကိုဒီ headset တက်ထားရင်းနဲ့ကြည့်လိုက်တာနဲ့ MacBook ရဲ့ display ကပျောက်သွားပြီးတော့ကိုယ့်ရဲ့ canvas ပေါ်မှာဒီလိုမျိုးကြီးလာပေါ်မှာဘာမှ connect တွေပါလေနှိပ်နေကြမလို့ pairing တွေပါလေလုပ်နေကြမလို့ဒီနေရာမှာလည်း ecosystem ကြီးကပို့စကြီးကျန်းနေတော့မယ်ပြီးတော့ video editing လိုမျိုး creative work တွေကိုလည်းသူက multiple display နဲ့ခွဲထားပြီးတော့ကောင်းကောင်းလုပ်လို့ရမယ့်သဘောမှာရှိတယ်ဆိုတော့ hands on သုံးထားတဲ့သူတွေပြောတဲ့ပုံစံအရာကတော့ဒီ headset ကအထက်မှာကလီစာတွေအများကြီးပဲပေါ့နော် sensor တွေ camera တွေကလည်းအများကြီးဖြစ်တဲ့အပြင် metal နဲ့ glass နဲ့ပေါင်းပြီးလုပ်ထားတာဖြစ်တဲ့အတွက်တခြားဒီလိုမျိုး plastic နဲ့လုပ်ထားတဲ့ကောင်တွေထက်စားလို့ရှိရင်ပိုလေးမယ်ပေါ့ဒါကတော့သိတာပါတယ်ပုံကြီးကြည့်တာနဲ့ဒီကောင်ကြီးကလေးမယ်ဆိုတာမှန်သိတာသေးတယ်ဒါပေမဲ့သူ့ရဲ့ဒီ headband ထားတဲ့ပုံစံတွေပါတယ်ကိုကြည့်ရတာကတော့ surface area အများကြီးယူထားတာဆိုတော့တက်တာတော့ဖြစ်ဖို့မျှော်လင့်နေပေါ့နော်ဒါတော့မှလေးတယ်ဆိုတာသူ့ရဲ့ battery ကအဲ့ဒီ headset ထဲမှာပါတာမဟုတ်ဘူးတခြားသော VR AR headset တွေလိုမျိုး magnetic cable နဲ့သူက locking mechanism လေးနဲ့အဲ့ဒီကနေတစ်ဆင့်သူ power bank လို့တစ်ခုနဲ့တွဲသုံးရတာအဲ့ဒီ power bank ကိုကြိုးထိုးထားပြီးတော့အချိန်ပြည့်လည်းသုံးလို့ရတယ်ပေါ့နော်ဒါပေမဲ့ကြိုးမထိုးထားဘူးအဲ့ဒီ power bank တစ်ခုတည်းအနေနဲ့ဆိုလို့ရှိရင်2နာရီပဲအားခံမယ်ဆိုတော့ဒါကတော့တော်တော်နည်းတဲ့ကိစ္စပဲတော်တော်နည်းတာဆိုတော့ကဒီလို battery pack ကိုပဲနောက်တစ်ခုထပ်ဝယ်ထားရမလားဒါမှမဟုတ် third party support လုပ်မလား third party support လုပ်မယ်ဆိုလို့ရှိရင်လည်းဒီလိုတေးသေးလေးမဟုတ်တော့ portable မဟုတ်တော့ဘူးเนาะနည်းနည်းအတုံးလိုက်ကြီးတော့ဖြစ်သွားမယ်first generation product ဖြစ်နေတဲ့တစ်ချက်ကဒီနေရာမှာတော့တွားပြီးတော့သိတာသေးတယ် Apple ကဒီနေရာမှာ immersion ကိုအပြည့်အဝဘာမှ compromise မရှိဘဲနဲ့လုပ်ထားတာဖြစ်တဲ့အတွက် battery ကိုသွားစားတယ် Okay ဆိုတော့ဈေးနှုန်းကသူက start at 3499လို့ပြောထားတယ်3500နေစမယ်လို့ပြောတယ်ဆိုတော့ storage တွေပေါ်မှာမူတည်ပြီးတော့ဈေးကွာမှာလားဒါမှမဟုတ် M2 နဲ့မဟုတ်ဘဲနဲ့ M2 Pro တို့ M2 Max တို့နဲ့လာမှာလားအဲ့ဒါတွေကတော့မလာတော့ဘူး TDP ပိုများသွားမယ် battery ကပိုတောင်စုပ်သွားမယ်ဆိုတော့အဲ့လိုတော့မဟုတ်တော့ဘူးကျွန်တော်ထင်တာတော့ storage ပေါ်မူတည်ပြီးတော့ကွာသွားမယ်နဲ့တူတယ်ပြောရရင်300ကျော်တဲ့ headset ပေါ့နော်ဈေးကဘယ်လိုနေလဲဆိုဈေးကတော့ကြီးတာပေါ့300ကျော်ပါတယ်ဆိုကမှဒါပေမဲ့ပြဿနာကသူ့လိုမျိုးလုံးနိုင်တဲ့တခြား product ကမရှိနေတာဆိုတော့အဲ့လိုမျိုးလိုချင်ရင်အဲ့ဈေးပေးဆိုတဲ့သဘောမှရှိတယ်ပြီးတော့ Apple ကဒီ Vision Pro လိုမျိုးပဲပေါ့နော်ဒီ Vision Air ဖြစ်ရင်လည်းဖြစ်မယ်ဗျာနော် Pro မဟုတ်တဲ့ရိုး Vision လည်းဖြစ်မယ်ဗျာအဲ့ဒီကောင်ကိုဒီတက်ပို့ပြီးတော့ဈေးသက်သာတဲ့ configuration နဲ့သူတို့ develop စလုပ်နေပြီလို့ပြောတယ်အဲ့ဒါလေးကတော့လူတွေပုံများများသုံးနိုင်မယ်ပေါ့နော်ဒီကောင်က3500ဆိုတာယူကန်နေတဲ့လူတွေကိုပဲအဓိကထားပြီးတော့ရောင်းကျင်တာကိုရီးယားလည်းယူကန်နေတဲ့လူတွေကတယောက်ပဲဆိုတော့ကျွန်တော်လည်းဒါကိုဝယ်သုံးဖြစ်ဖို့များတယ်ပြဿနာကြီးမားမရှိဘူးဆိုရင်ပေါ့ဆိုတော့ဒီကောင်ကြီးကအောင်မြင်မှာလားအဲ့ဒီမေးခွန်းကိုမေးကြည့်အောင်မြင်ဖို့ဆိုရင် user တွေကြိုက်ဖို့လိုမယ် developer တွေလည်းကြိုက်ဖို့လိုတယ် developer တွေကမကြိုက်လို့ရှိရင် developer တွေကဒီပေါ်မှာ develop လုပ်ရတာခက်လို့ပဲဖြစ်ဖြစ်အကျိုးမြတ်မရှိရင်ပဲဖြစ်ဖြစ်ဒီ platform ကြီးကိုပြစ်ထားလိုက်လို့ရှိရင် Apple ရဲ့ first party application တွေလောက်နဲ့ဒီကောင်ကိုဒီဈေးပေးပြီးဝယ်ရတာတန်တယ်လို့ကျွန်တော်မမြင်ဘူး developer တွေက index အားတိုက်နဲ့ဝိုင်းလုပ်ကြတယ်လူတွေကလည်းဝိုင်းသုံးကြတယ်နော်လူတွေဝိုင်းသုံးကြတဲ့အတွက် developer တွေကအကျိုးမြတ်ရမယ်အဲ့လိုမျိုးကြတော့မှဒီ product က second generation ကိုတက်နိုင်မှာပေါ့နော်အခုဒီဈေးနဲ့ကတော့ second generation ကိုတက်ဖို့ဆိုတာ early adapter တွေကတော်တော်လေးကို index အားတိုက်နဲ့ဝိုင်းတွန်းမှရွေးမယ်အရွေးလို့မြင်တယ်ဆိုတော့ဒါကအနာဂတ်လားလို့မင်းရင်ကျွန်တော်အနေနဲ့မှမသေးကြဘူးအနာဂတ်ဖြစ်ရင်တော့ကောင်းတယ်ဖြစ်လဲဖြစ်စေခြင်းတယ်အဲ့လိုအနာဂတ်ဖြစ်ရလောက်အောင်အတွက် comfortable ဖြစ်မလား battery life ကိုဒီတက်ပို့ပြီးတော့ကောင်းအောင်ဘယ်လိုလုပ်လို့ရနိုင်မလဲဒီတက်ဈေးဘယ်လိုပိုတက်တာအောင်လုပ်လို့ရမလဲအဲ့ဒါတွေကို Apple ကဘယ်လိုဖြေရှင်းမလဲအဲ့ဒါကိုပဲကြည့်ရမှာမဟုတ်လို့ရှိရင်တော့ဒီကောင်က first generation နဲ့တည်သွားမဲ့ product တခုဖြစ်သွားနိုင်တယ်ဘာဖြစ်လို့လဲဆိုတော့တခြားသူဒီ Meta တို့ဘာတို့လဲဒီ VR AR space ထဲမှာဒီကောင်တွေရောက်နေတာကြာပြီ mainstream ဘောကိုရောက်မှမရောက်လာတာဆိုတော့ဒီကောင်က mainstream ဘောကိုရောက်လာနိုင်မလားနောက်နေ့မှတွေ့တာပေါ့